大家好，阿拉们明个吧？老师，你先等 grammar channel 里呀，你们就是来办喏。grammar 个老师让你先等你哦，等他来下来我先别别嘛不喏，不然你逃避嘛先别别没。哎，所以他妈从古老师 grammar 那么玩嘛个，只都比碰你不喏，老师只都比碰你个，只个老师打理都么好背了这边头路呀哎，不打理所以喏，实际只不来办，老师只能办那边对不喏。哎嘛是，现在撒娇里比他嘞，你来听哦。我只有缅币，没有人民币。我知道嘛？只哪里有是缅币，缅币啊，မြန်မာငွေပြောတာ我只有缅币，知道嘛？မြန်မာငွေပဲရှိတယ်没有人民币ဆိုရင်တရုတ်ငွေမရှိပါဘူးပေါ့နော်နောက်တစ်ကြောင်းမှာရေးထားတာ他的妈妈只有姐姐没有妹妹他的妈妈သူ့ရဲ့အမေမှာ只有ဒါလျင်ရှိတယ်姐姐အမပဲရှိတယ်အမဒါလျင်ရှိတယ်没有妹妹ဆိုရင်ညီမလေးမရှိပါဘူးပေါ့နော်နောက်ထပ်တစ်ကြောင်းမှာဆက်လေးလာကြည့်မယ်လို့ဆိုတော့我只有手机没有吃我ကျွန်တော်မှာ只有ဒါလျင်ရှိတယ်手机ဖုန်းပဲရှိတယ်没有吃ကားမရှိပါဘူးပေါ့နော်我只吃စားဒီ米饭ထမင်းကျွန်တော်ထမင်းပဲစားတယ်我只吃米饭今天我只买水果今天ဒီနေ့我ကျွန်တော်က只买ဒါလေးဝယ်လာတယ်水果ဒီနေ့ကျွန်တော်တစ်တီးပဲဝယ်လာပါတယ်ပေါ့နော်ဒါလာဆိုတော့ဒီလိုပြောတဲ့အခါမှာဒါလျင်ပဲပြောချင်တဲ့အခါမှာ只 plus ဘတ်နဲ့သုံးတယ်ဒီချင်းလေးလာဆိုတစ်ခေါက်ပြန်ဖတ်ပြပေးမယ်我只有缅币没有人民币他的妈妈只有姐姐没有妹妹我只有手机没有吃我只吃米饭今天我只买水果ဒါလေးကိုအရင်ကူပါနော်ဟုတ်ပြီဆိုရင်ဒီဟာလေးကိုအရင်ကူပါပြီးမြဲစာအုပ်လေးတက်တက်မှတ်ထားပါပြီးရနဲ့ကိုပိုင်စာကြောင်းလေးတွေစဉ်းစားကြည့်ပါနော်ဒါကတော့ကျွန်တော်တို့ရဲ့grammar 1လေးပဲဖြစ်ပါတယ်နော်